ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ David Medicine ကိုလည်းတပ်ပါတီလို့သုတ်ပြကြမှာလားတဲ့ပြောပြပါမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။ဆိုတော့ကျွန်တော်ဒီဟာလေးဖြစ်လာတဲ့အကြောင်းရင်းကပြီးခဲ့တဲ့ရက်က BBC Burmese ကenergy 3နှစ်ပြည့်အထူး interview အစီအစဉ်လေးတစ်ခုလုပ်ပါတယ်လုပ်တဲ့အချိန်ကျတော့ David Matheson ကိုဖိတ်တယ်ပေါ့နော်နောက် energy ကသမရယုံပြောခွင့်ရပုဂ္ဂိုလ်ဦးကျော်စိုးလည်းဖိတ်တယ်ဖိတ်ပြီးတော့ကိုဝေဖြိုးက interview မိထားတယ်ပေါ့တော်တော်ကောင်းပါလေကျွန်တော်နားထောင်ဖြစ်တယ်တော်တော်ကောင်းတယ်အထူးသဖြင့်တော့David Matheson ပြောတဲ့ဟာလေးတွေကျွန်တော်ပြန်လည်ပြီးတော့ပြည်သူနဲ့တူတူခန်းစားနားဆင်ကြည့်အောင်ပေါ့ဗျာเนาะနောက်တစ်ခါကျတော့ဒါနဲ့ပတ်သက်ပြီးတော့သူပြောတဲ့အကြောင်းအရာတွေပေါ်မှာသူ့ကို David Matheson ကိုတပ်ပါတီလို့စွပ်စွဲကြမှာလားဆိုတော့ခေါင်းစဉ်လေးကျွန်တော်ပြီးထားတယ်เนาะဆိုတော့အဲ့တပ်ပါတီဆိုတာလေဘယ်နာဘလို့ပေါ်လာလဲမသိဇလတ်ဆာမယ်ဆိုလို့ရှိရင်အမမတော့ကိုနဲ့အမြင်မတူတဲ့သူတွေအားလုံးကိုအန်ယူဂျီနဲ့မြင်းထိတ်ငတာအုပ်စုများကတပ်ပါတီဆိုပြီးဆွဆွဲလိုက်တာပဲဆွဆွဲတာမှရဲရဲဆက်ဆက်ဆွဆွဲတာပေါ့ဒလာမတစိုက်ချက်တည်တယ်နော်ဆိုတော့ဟုတ်ပြီဒေးဗစ်မက်ဒီဆင်ပြောတဲ့ဟာလေးလေကျွန်တော်တို့ပြန်ပြီးနားထောင်ကြည့်အောင်နော်ဆိုတော့ကျွန်တော်တို့ဒီမိုကရေစီဆိုတာက agree to disagree ဆိုတာရှိရတယ်နောက်တစ်ခါကြတော့ကျွန်တော်တို့ diversity လို့ခေါ်တယ်เนาะမတူကွဲပြားမှုတွေရှိရတယ်ကျွန်တော်တို့အခု Federal Democracy စနစ်ကိုသွားမယ်ဆိုလို့ရှိရင်ဒီအရာဒီပေါ်မှာကျွန်တော်တို့ပြည်သူတွေကစပြီးတော့အကုန်လုံးပေါ့ဗျာเนาะလက်ခံကျင့်သုံးနိုင်စွမ်းရှိရမယ်အထူးသဖြင့်ဒေါ်လာရေးမှာပါဝင်နေတဲ့သူတွေ stakeholder တွေเนาะအထူးသဖြင့်ဥစားမှုစီမံခန့်ခွဲမှုဆုံးဖြတ်ချက်ချမှုတွေကိုလက်ရှိခဏကင်ထားတဲ့သူတွေလက်ခံလိုက်နာနိုင်စွမ်းရှိရမယ်ဆိုတော့ဒီမိုကရေစီစနစ်မှာအောင်မြင်နေအများစုကဘာကြောက်လဲ check and balance ကအများကြီးရှိနေလို့ကျွန်တော်တို့အမေရိကန်ပြည်ထောင်စုကြည့်မလားဒါမှမဟုတ်ရှင်ကျွန်တော်တို့ဒီဗြိတိန်နိုင်ငံကိုကြည့်မလားအာဏာရပါတီနဲ့အတိုက်ခံပါတီဆိုတာအများကြီးရှိတယ်နော်ဆိုတော့အာဏာရပါတီရဲ့လှုပ်ဆောင်မှုတွေချွတ်ချော်မှုတွေတိမ်းဆောက်မှုတွေအာဂရီတရားတွေကိုအတိုက်ခံပါတီကဝေဖန်ထောက်ပြလေရှိတယ်ဒီလိုလုပ်ခြင်းအပြင်ပြည်သူကလည်းသတင်းစကားတွေသိရတယ်လို့အာဏာရပါတီကလည်းလုပ်ခြင်းတိုင်းလုပ်ခွင့်မရဘူးဆိုတော့ဒီကောင်းကျိုးတွေရှိတယ်တကယ်လို့အဲ့ check and balance တာမရှိရင်အာဏာအလွဲသုံးစားမှုငွေကြေးအလွဲသုံးစားမှုအလုပ်ကိုအလုပ်နဲ့တူအောင်တိတိကျကျမလုပ်မှုဆိုတော့အရာတွေကလည်းကျွန်တော်တို့ဖြစ်လာမှာအာဂရိတရားတွေကြီးဆိုးမှာအာဂရိတရားတွေကြီးဆိုးတာ ਨੇ ပြတ်တာပဲ
ပြတ်တာပဲเนาะဆိုတော့ကကျွန်တော်တို့ဒီຫນွေဥဒေါ်လာကြီးမှာပေါ့တောက်လျှောက်2021 February 1ရက်နေ့စပြီးစစ်ခွေးတွေကအာဏာလုတဲ့နောက်ပိုင်းတောက်လျှောက်မှာကျွန်တော်တို့တွေဝေဖန်ထောက်ပြပြောဆိုထောက်ခံလှုပ်လာခဲ့ကြတယ်ပေါ့เนาะဆိုတော့လှုပ်လာခဲ့တဲ့သူတွေအကုန်လုံးကိုတပ်ပါတီဖြစ်ဆွဆွဲဒလန်ဖြစ်တစိမ့်တက်ပေါ့ဗျာเนาะဒါတော့သမိုင်းမှာအမဲဆက်ပေါ့အဲ့လိုမျိုးလှုပ်တဲ့သူတွေကမလှုပ်ကောင်းမလှုပ်တဲ့နေရပါเนาะဆိုတော့ကိုချင်းချင်းကြားထဲမှာမိဖက်အနေနဲ့သွားမယ်စားရန်ကူထပ်ပြီးတော့ပွားတယ်သူတို့ကသာလိုက်ပြီးတော့ပွားဖို့ကြိုးစားတာသူတို့ဆွဆွဲခြင်းကိုခံရတဲ့သူတွေကအေးစစ်စစ်ပဲအေးစစ်စစ်ပဲဘာကြောင့်လဲလို့ဘူရီရဲ့ယူရက်ကူကကောင်းသောစေတနာနဲ့ပွားတာကိုအဲ့တော့ကျွန်တော်မနေ့ကလိုက်ထပ်ဖြစ်တယ်တော်တော်ကြာကြာလေးတက်ဖြစ်တယ်ပေါ့နော်ဒီနေ့တော့ရိုင်းကြမှာမဟုတ်ခဏပါပဲကျွန်တော်လည်းအဲ့ဒီအကြောင်းအရာလေးနည်းနည်းဆွေးနွေးကြမှာဆိုတော့မနေ့ကကျွန်တော် live ထဲမှာကျွန်တော်ပြောသွားတာရှိတယ်ကျွန်တော်တို့ညီအောင်မြင်ဖို့လို့အတွက်အရာရာမှာအာဂတိတရားကင်းဖို့လို့အထူးသဖြင့်ဒီတော်လည်းရေးကြီးအောင်မြင်ဖို့လို့အတွက်အာဂတိတရားကင်းဖို့လို့ကျွန်တော်တို့ဒီမြန်မာပြည်ရဲ့လူဦးတော်လိုက်အရေးတော်ပုံကြီးအောင်မြင်ဖို့လို့အတွက်စိတ်စင်စနာရှိတဲ့သူတိုင်းပါဝင်နေသူတိုင်းပါဝင်သူတိုင်းမှာအာဂတိတရားကင်းဖို့လိုတယ်အဲ့တော့ကျွန်တော်အာဂတိတရားမှာအခြေခံအဖြစ်နော်ချစ်ချင်းမုန်းချင်းနှစ်မျိုးရှိတယ်ကျွန်တော်ဒါကူလဲကျွန်တော်တင်ပြခဲ့တယ်မုန်းလို့မကောင်းတာနဲ့ချစ်လို့ကောင်းနေတာဒါပေမဲ့လက်တွေ့အပြင်ဘဝမှာအဲ့ဒါနဲ့စန့်ကျင်ဘက်ဖြစ်နေမှာဒီလိုသဘောတရားကိုကျွန်တော်တင်ပြခဲ့တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့လဲကျွန်တော်တို့ဒီအရေးမှာပါဝင်ပတ်သက်နေတဲ့သူတွေအကုန်လုံးအနေနဲ့အဲ့ဒီချစ်ချင်းမုန်းချင်းကင်းကင်းနဲ့အစွဲကင်းကင်းနဲ့အစွဲကင်းကင်းနဲ့ပြောဆိုဝေဖန်ထောက်ပြမှုတွေထောက်ခံမှုတွေလုပ်ဖို့လိုတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်တင်ပြခဲ့တယ်ဆိုတော့ကျွန်တော်တို့မြန်မာပြည်မှာအထူးသဖြင့်ဒီအရေးတော်ပုံတက်သားတွေပေါ့နော်တက်သားတွေကြားထဲမှာမုန်းချင်းဆိုတဲ့အာဂတိကတော့ကင်းတယ်လို့ကျွန်တော်တင်ပြခဲ့တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့စစ်ကောင်စီကိုလက်မခံဘူးအာဏာရှင်စနစ်ကိုမုန်းတယ်ဒါကြောင့်မလို့ကျွန်တော်တို့အဲ့ဒီအတိုင်းပဲပြက်ပြက်သားသားပုတ်ပုတ်လင်းလင်းပြောကြတယ်တော်တော့ချစ်ချင်းအာဂတိကတော့မကင်းဘူးဖြစ်နေသေးတယ်။ဘာကြောင့်လဲဆိုတော့ဒါကကိုယ့်ဘက်ကလူမလို့ဒါကတော့ကိုယ့်ပါတီကလူမလို့ဒါကတော့ငါနဲ့တိခဲ့လို့ဒီအားတော့မကင်းရမကင်းကြောင်မှတ်လို့ဆိုတော့ချစ်ချင်းအာဂတိကြောင့်ပြောတင်တာကမပြောလှုပ်တင်တာကမလှုပ်ဖြစ်တဲ့အခါမှာ reform လို့ခေါ်တဲ့ပြည်ပြင်းပြောင်းလဲလုပ်ဖို့တွေကကြသွားတတ်တယ်တခါတကြကြလို့ရှိရင်ကြော်သွားတတ်တယ်မလုံဖြစ်ပဲရှိသွားတတ်တယ်ဆိုတော့ကိုကျွန်တော်တင်ပြချင်တာအထူးသဖြင့်ကျွန်တော်တို့အခုလိုအရေးတော်ပုံကြီးကာလမှာကပူတောင်လိုအပ်သေးတယ်အဲ့တော့ဝေဖန်ထောက်ပြခြင်းကိုခံရတဲ့ဥဆောင်အဖွဲ့စည်းလို့ကိုဖပါကိုမှတ်ယူထားတဲ့အဖွဲ့စည်းတွေအနေနဲ့ကတကယ်သာတော်လန်ရေးကြီးအရေးတော်ပုံကြီးကိုစိတ်စေတနာရှိတယ်ဆိုရင်ခုနကအပန်းတွေကိုနားထောင်ရမှာထိထိရောက်နားထောင်ရမှာလူမိုက်မွေးပြီးတော့တိုက်ခိုက်ခံရမှာမဟုတ်ဘူးဒါမှမဟုတ်ရှင်အဲ့လိုမျိုးကိုယ့်ကိုမျက်နှာလှုပ်ပြီးတော့တိုက်ခိုက်နေကြတယ်ဆိုရင်လေကိုကအချိန်မီကြားရတာဒါမှမဟုတ်ရှင်မြေပြင်အဖွဲ့တွေကိုဖန်ရီဇာကတိုက်ခိုက်လာပြီဆိုရင်လေမြေပြင်နဲ့လီလိုက်တခြားစီပဲတားခဲ့ရမှာတားနိုင်ရမှာပွေလင်းမြင်တာမှုမရှိဘူးလို့ထောက်ပြလာတဲ့အချိန်မြေပြင်မှာတရားမျှတမှုတွေဗတ်လိုက်မှုတွေလိုအပ်နေတယ်တရားမျှတမှုတွေမရှိဘူးဗတ်လိုက်မှုတွေရှိနေတယ်ဆိုတော့ထောက်ပြမှုတွေရှိရင်လေအချိန်မီရှင်းရမှာဒါအပြင်မှာအုပ်စုဖွဲ့လက်နက်အားကိုးနဲ့
ကိုအောင်မှာမရှိတာနဲ့တနက်ပြောင်းလဲပြီးတော့ကို့အချင်းချင်းကိုမီးပွင့်မှုစူးစားတယ်ရင်းမပင်ခရိုင်လိုကိစ္စမျိုးကလည်းပြက်ပြက်သားသားချက်ချင်းအချင်းနဲ့တပြေးညီအေးယူရမှာဆိုတော့တော်တော်လေးကိုပွင့်လဲမြင်သာမှုတွေအားနေတာလှုပ်ဆောင်မှုအားနေတာအာဂတိတရားတွေများပြားတာဒါပြင်ပေးအပ်ထားတဲ့အခွင့်အရေးကအလွဲသုံးစားလုပ်မှုတွေအများကြီးကြုံခဲ့တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်ဆိုတော့ဒါတွေကိုကိုတွေကတင်ပြလာတယ်တင်ပြလာတဲ့အချိန်ပဲနော်ပြုတ်ပြင်းပြောင်းလဲမှုပူပေါင်းဆောင်ရွက်မှုเนาะတာဝန်ယူတာဝန်ခံမှုထိရောက်လို့ရမယ်အစားရံလိုမှုတွေပုတ်ခတ်မှုတွေဒါမျိုးတွေကိုပဲပုံမူပြီးတော့လှုပ်ပြီးတော့လူမိုက်မွေးပြီးတော့လှုပ်ဆောင်တဲ့ကိစ္စတွေကယနေ့အချိန်မှာတော့ရတန်းကရပ်ဖို့လိုပြီအဲ့တော့ပြုတ်ပြင်းပြောင်းလဲမှုနဲ့အားနည်းချက်အားသာချက်တွေကိုပြောတာကကိုယ်ရီတိုင်းသားဗမာတွေတိုင်းသားမြန်မာပြည်ဟာတိုင်းသားလူမျိုးစုတွေပဲပြောတာမဟုတ်ဘူး။နောက်အခုနိုင်ငံသားတွေကဆိုထောက်ပြလာပြီဆိုတော့အကြောင်းအရာလေးကိုလည်းကျွန်တော်တင်ပြတင်လိုက်။ဆိုတော့ဒီထဲမှာနော်နည်းနည်းလေးနားထောင်ကြည့်ရအောင်ဗျာ။အနာဂတ်ပြည်တော်လူနိုင်ငံကိုဘယ်လိုပဲပုံသစ်ပုံခေါ်ကြောင်းလဲဆိုတော့ဒီပုံမှာဖြစ်စီဆရာနာသိမှုစက်ကြီးအင်အားစုပြည်ပပေါင်းဝင်တိုင်းသားအဖွဲ့တွေနဲ့ကြားမှာဘုံဘောရာနဲ့ညီလာလည်းနေကြည့်ကြကြရှိတော့အန်ယူဂျီနေနဲ့ဘလောက်အတိုင်းတာထိထိဆက်ထားနိုင်ပါလိမ့်မယ်တခါအန်ယူဂျီကိုနိုင်မှာရောဘယ်လိုပဲပုံပြုတ်ရင်ပြောင်းလဲတာတွေလုပ်ဖို့လိုလဲအစိုးရအဖွဲ့တွင်ပြောင်းလဲပြင်ဆင်တာတွေတွေ့လာဖို့ရှိလားစီးရထိန်းချုပ်နေပြီလွတ်မြောက်နေပြီဟာနိုင်ငံရဲ့ထောက်ပံ့မကပေါ်ဆောင်နိုင်ခဲ့ပြီဆိုရင်အဲ့ဒီအခြေအနေနဲ့လိုက်ခတ်တဲ့အန်ယူဂျီရဲ့အစိုးရရဲ့နေရာလေပတ်လှူရှားလာမျိုးတွေကိုငင်းမြင်မှာဘလို့အတိုင်းတာချိမြင်လာရမလဲဆရာတွေကိုဒီတစ်ပတ်အာလုံးဆိုင်ဆွေးနွေးသွားမှာဖြစ်ပါလိမ့်ဒီတစ်ပတ်ပေါင်းဝင်ဆွေးနွေးကြသူတွေကတော့လူ့ခွင့်ဆိုင်ရာစောင့်ကြည့်ရေးနိုင်ငံတကာဖွဲ့ HRW နဲ့ပါရှာဖောင်ဒေးရှင်းတို့မှာအစိမ့်မြင့်တာဝန်တွေကိုနှစ်ပေါင်းများစွာယူခဲ့တဲ့မြမအရေးကြီးတဲ့လူဒေးဗစ်မက်ဒစ်ဆန်နဲ့မြန်မာညိုရေးဆိုရ NUG ကမရာရုံးရဲ့ပြောင်းဝင်ရာဦးကျော်စောဖြစ်ပါလိမ့်ပထမဆုံးဒေးဗစ်ကိုမေးပါမယ်အန်ယူဂျီရဲ့သုံးနှစ်တာကာလကိုကြည့်ရင်သူတို့အနေနဲ့ဆရာနာသိမှုစက်ကြီးအင်အားစုမျိုးကိုဘယ်သူတစည်းနဲ့ဖြစ်အောင်ပေါင်းစည်းထိတ်ဆက်ပေးနိုင်တာမျိုးဒါမှမဟုတ်အားလုံးရဲ့အသံတွေကိုကြားနိုင်တိုင်းမြင်နိုင်နှီးနှောနိုင်ဘုံတော်ရောလမ်းတွေကိုချမှတ်နိုင်တဲ့နေရာမျိုးဖန်တီးပေးခဲ့တယ်လို့ဒေးဗစ်ကွင့်မြင်ရလားခင်ဗျ John Saint the National Unity Government has done as effective a jobof bringing a lot of different groups together. ကျွန်တော်အမြင်ကိုပြောရရင်တော့လူအလုံးအဖွဲ့အလုံးကကျင်းနဲ့အားရပါတယ်ဆိုတဲ့အနေအထားမျိုးထိရောက်အောင် NUG အနေနဲ့မတူတဲ့အဖွဲ့အစည်းတွေကြားမှာစုစည်းညီညွတ်ရေးကိုမပေါ်ဆောင်နိုင်သေးပါဘူး။သုံးနှစ်တကာလအတွင်း NUG စွမ်းဆောင်နိုင်ခဲ့တာကအများကြီးရှိတာမှန်ပါတယ်။ဒါပေမဲ့ NUG ဟာတော်လိုင်းကာလနဲ့ကပ်ညီတဲ့ဥဆောင်မှု Revolutionary Leadership ပေးနိုင်ခဲ့တဲ့လားဆိုတဲ့အချက်ပေါ်မှာအဓိကဆန်းစစ်ရမှာဖြစ်တယ်လို့ကျွန်တော်ထင်ပါတယ်။အခုအချိန်မှာတကယ်တမ်းလိုအပ်တာကလည်းတော်လိုင်းကာလနဲ့အဆက်တည်းဥဆောင်မှုပဲဖြစ်ပါတယ်။ပုံမှန်အစိုးရတရားပုံစံမျိုးမဟုတ်ပါဘူး။တိုင်းသားလက်နက်ကိုင်အဖွဲ့ ERO တွေ PDF တွေအပါအဝင်အမျိုးမျိုးသောတော်လှန်ရေးအင်အားစုတွေကို NUG အနေနဲ့စူးစီးညီညွတ်ပေးစွမ်းရှိနိုင်လောက်တယ်ဆိုပြီး NUG ရဲ့တပ်နိုင်စွမ်းလုပ်နိုင်စွမ်း capacity အပေါ်မှာသာသာထိုးထွင်းနဲ့တွက်ဆမှုတွေရှိနေမှာလေ။ကျွန်တော်အနေနဲ့ထောက်ပြချင်တာကတော့အဲ့လိုမတူတဲ့အဖွဲ့တွေကိုစူးစီးညီညွတ်ဖို့ဆိုတာကလည်းတော်လှန်ရေးကာလနဲ့ကပ်ညီတဲ့ဥဆောင်မှုကိုကိုယ့်ဘက်ကလည်းပေးနိုင်ဖို့လိုပါတယ်။ NUG အနေနဲ့ကတော့ revolutionary leadership ပေးနိုင်ဖို့ဆိုတဲ့ကဏ္ဍအောက်မှာတိုးတက်အောင်လုပ်ရမှာလေအများကြီးရှိနေပါလေ specific okay ဆိုတော့အခုကြားလိုက်ရတဲ့ David Matheson ရဲ့ပြောဆိုမှုကကျွန်တော်တို့တွေ၃နှစ်တာကာလအတွင်းမှာအချိန်ချင်းထပ်ပြောလာခဲ့တဲ့စကားပဲเนาะဆိုတော့ဒေါ်လာရေးကာလဖြစ်တဲ့အတွက်ဒေါ်လာရေးအစိုးရကဲ့သို့လုပ်ရမယ်ဌာနတွေဖောင်းပွားနေလို့လည်းမရဘူးစစ်ရေးเนาะအဓိကနိုင်ငံရေးဒါတွေကိုဥစားပေးပြီးတော့လုပ်ရမယ်ဒါတော့မှဒီအာယုံဆိုင်မှုတွေကဒီမှာဆွဆွဆဆိုင်ရှိမှဖြစ်တဲ့အပြင်ငွေကြေးခွဲဝေသုံးစွဲမှုတွေကျွန်တော်တို့လိုအပ်တဲ့နေရာမှာရောက်အောင်လုပ်နိုင်မယ်ဆိုတဲ့ဟာကိုကျွန်တော်တို့တောက်လျှောက်တင်ပြလာခဲ့တယ်ဆိုတော့အခု David Matheson ကသူပြောပြီဆိုတော့သူလဲတပ်ပါတီပဲနဲ့တူတယ်
နော်ဒါဆို तू อ่ะဒလန်ပဲဖြစ်မယ်ဟုတ်တယ်ဟုတ်ကဲဘယ်လိုတွေပြောကြအောင်မလဲစောင့်ပြီးတော့ကြည့်ကြည့်တာပေါ့ဗျာနော်ဆိုတော့မြန်မာတွေနဲ့နိုင်ငံသားတွေနဲ့ကွာဟပ်ဘူးတွေနည်းနည်းရှိတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့မြန်မာယဉ်ကျေးမှုမှာနော်မြန်မာယဉ်ကျေးမှုမှာအာနာတယ်ဆိုတာလည်းတစ်ခုရှိတယ်နော်အာနာတယ်ဆိုတာတစ်ခုလည်းရှိတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒီအာနာခြင်းနဲ့ကြီးပြင်းလာပြီးအခုချိန်ထိလည်းအာနာတက်ပါတယ်ဒါပေမဲ့နိုင်ငံသားတွေကအာမနာဆိုတော့အာနာခြင်းအဖြစ်ဘာဖြစ်တယ်လဲဆိုတော့အဂတိတရားဖြစ်တတ်တယ်နော်ဆိုတော့အာနာခြင်းအဖြစ်ရှင်းပါကျွန်တော်တင်ပြခဲ့သလိုပြောတဲ့အရာကိုမပြောခြင်းမပြောတဲ့အရာကိုပြောခြင်းဆိုတဲ့အာနာခြင်းကနေအာနာခြင်းဆိုတာတကယ်တော့ဖုံးကွယ်ထားတဲ့အကြောက်တစ်မျိုးပဲလို့ဆရာကြီးမင်းသိခါရဲ့စာအုပ်တုတ်ထဲမှာကျွန်တော်ဖတ်မိတယ်ဖတ်ဖူးတယ်တကယ်လို့ကျွန်တော်မားရတော့ပြန်ပြန်ပြီးနော်ကျွန်တော်မမှီတဲ့လောက်ကတော့အဲ့လိုပဲဟုတ်တယ်ဗျဘာကိုကြောက်ကြလဲကိုပြောလိုက်လို့သူကကိုယ့်ကိုစိတ်ခုသွားမှာရနေတဲ့အခွင့်အရေးလေးတွေမရတော့မှာရှိနေတဲ့ခင်မင်မှုပြတ်သွားမှာเนาะကြောက်တတ်ကြအောင်အဲ့ဒါဒီအာဂတိတရားပဲအဲ့တော့ကျွန်တော်တို့နိုင်ငံတကာကိုလေ့လာကြည့်လို့ရှိရင်နိုင်ငံတကာမှာအဖြူတွေကဥရောပသားတွေကအာဖရိကတော့အာရှတော့သူတို့ဂယုဆိုင်ဆက်ဆံခြင်းခံရတယ်အဲ့ဒါတခုကဘာလဲဆိုတော့သူတို့ရဲ့အာမနာတက်ခြင်းတခုလဲပါတယ်လို့ကျွန်တော်ကတော့မြင်တယ်ဘာလို့ဆိုတော့သူတို့အမှန်တရားကိုပုပ်ဝဲလင်းလင်းပြောရဲတယ်ရက်ရဲတယ်လှုပ်ရဲတယ်အဲ့ဒါချက်ပါတယ်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကမြန်မာလူငယ်တွေလက်ရှိယနေ့ချိန်ကနေစပြီးတော့ယနေ့မျိုးဆက်မှာเนาะကျွန်တော်တို့လှုပ်တင်တာကိုလှုပ်ရမယ်ပြောတင်တာကိုပြောရမယ်အဲ့ဒါကိုမလှုပ်လို့ရှိရင်အဲ့ဒါအာနာခြင်းတို့မဟုတ်အဂတိတရားဆိုတာဖြစ်သွားမယ်အဲ့တော့ထပ်ပြီးတော့ကိုယ်အောင်လို့ရှိရင်ထပ်ပြီးတော့ကိုယ်အောင်လို့ရှိရင်လှုပ်တင်တာကိုမလုတ်ချင်းနဲ့ပြောတင်တာကိုမပြောချင်းသည်အာနာခြင်းဟုတစိုက်ကပ်ဖုံးကွယ်ထားသောအာဂတိတရားဖြစ်တယ်လို့ပဲကျွန်တော်ထပ်ပြီးတော့အဓိပ္ပာယ်ဖွင့်ဆိုချင်တယ်နော်အဲ့တော့ကျွန်တော်တို့ညီပြပုံမှာဖြစ်နေတဲ့အရှိတရားတွေအမှန်တရားတွေကိုအရှိအရှိတိုင်းမပြောဘူးမလုတ်ဘူးဆိုရင်အရာအဲ့ဒီလုတ်ဖို့တာဝန်ပြတ်ွက်တဲ့သူဒီအဂတိတရားလိုက်ချင်မယ်အဲ့ဒီအဂတိတရားလိုက်ရင်ကျွန်တော်တို့ချိန်ဝင်ကြာခဲ့လို့စဉ်းစားကြည့်ကြည့်လားဒီဘက်ကကိုယ့်ရဲ့အကျိုးစီးပွား personal interest ဒီဘက်ကအများပြည်သူရဲ့အကျိုးစီးပွား public interestချိန်ထိုးစဉ်းစားကြည့်ပြီးရင်တကယ်လို့ပြန်ကျွန်တော်တို့ဒီမှာဖြစ်ပြနေတဲ့အကြောင်းအရာတွေကိုကိုယ့်ရဲ့အကျိုးစီးပွားကိုအလေးသာပေးပြီးတော့ဒီဘက်က public interest ပြည်သူအကျိုးစီးပွားကိုလှစ်လူရှုလိုက်တဲ့ပုံစံဖြစ်သွားခဲ့ကြမှာပေးကြတယ်ဒါကြောင့်မလို့ယနေ့အချိန်မှာတော့အားလုံးတော့မြမရေးမှာပါဝင်ပတ်သက်နေတဲ့သူတွေအကုန်လုံးကကျွန်တော်ဒီတော်လိုင်းကြီးအောင်ဖို့လို့အတွက်အမြန်ပြီးဖို့လို့အတွက်မိမိကိုယ်တိုင်လည်းစဉ်းစားပါเนาะအဂတိတရားဆိုတာเนาะ fan raising လို့ဒီပတ်စံခိုးမှာအဂတိတရားတခုတည်းမဟုတ်ဘူးဗျပြောတင်တာကိုမပြောခြင်းမပြောတင်တာကိုပြောခြင်းလည်းအဂတိတရားထဲမှာပါတယ်မပြောတင်တာကိုပြောခြင်းဆိုတာဘာလဲဆိုတော့ဖြစ်ပြနေတဲ့အကြောင်းအရာကိုသိတယ်เนาะဒါကမတရားဆိုတာသိရတဲ့အဲဖုံးကွယ်ဗတ်လိုက်ပြီးတော့လီဇယ်ပြီးတော့အလီပိုင်လိုက်လုပ်ပြီးတော့ကြားကံလားအဲ့အဂတိတရားပဲကျွန်တော်တို့ကသူတို့ကိုမြင်းထိုင်ကတာလို့ပဲသတ်မှတ်လိုက်တာเนาะအဂတိတရားပဲ
ဒါကိုလည်းကျွန်တော်တကယ်တင်ပြချင်တယ်ဆိုတော့ကျွန်တော်တို့တကယ်ကိုဒီအရေးတော်ပုံကြီးအောင်ဖို့လို့ဆိုရင်နောက်ဒီအရေးတော်ပုံကြီးအောင်သွားပြီးလို့ Federal Democracy စနစ်ကြီးကိုတည်ထောင်ပြီးတော့မြန်မာပြည်ကိုပြန်လည်တည်ထောင်ကြမယ်ဆိုရင်ကျွန်တော်တို့အရောက်ချင်းစီတိုင်းကဒီအဂတိတရားဆိုတာနေ့စဉ်လူတိုင်းနဲ့ဆက်ဆက်နေအဂတိတရားကင်းကြမှုလူတွေဆိုတာကိုကျွန်တော်တင်ပြချင်တယ်ဒါမှသာလေကျွန်တော်တို့မားတာကိုမားတယ်မှန်တာကိုမှန်တယ်ဆိုတော့အရာတွေကရှင်းရှင်းလင်းလင်းဖြစ်လာပြီးတော့ကိုယ်တွေလောက်ရမယ်အနာဂတ်တွေနော်ပို့ပြီးတော့ရှင်းရှင်းလင်းလင်းဖြစ်လာမှာပေါ့နော်ရှင်းရှင်းလင်းလင်းဖြစ်လာမှာဆိုတော့တခါတခါကြောက်လို့ရှင်အမားတရားကမြင်းထိုင်ငတာတွေဝန်းရံမှုကြောင့်အပန်ကပူကျင်နေမယ်အဲ့အမားတရားကဘလို့နည်းနဲ့မှအမှန်တရားမဟုတ်ဘူးအဲ့တော့ကိုကအမှန်တရားအတွက်ကိုနှုတ်ဆက်နေခဲ့မယ်ဆိုရင်လေကိုဒီလေအမားတရားကိုအဓမ္မကိုထောက်ခံဝန်းရံတဲ့ထင်မှာအလိုလိုနည်းပါသွားမယ်ဆိုတာကိုလေကျွန်တော်တင်ပြချင်တယ် You think they can improve themselves ဒါဆို NUG ဟာတော်လည်းအစိုးရတည့်အနေနဲ့ပိုပြီးပြည်မြင်လာနိုင်မှုဆိုရင်ဘလို့အကြီးကျယ်နယ်ပယ်မျိုးတွေမှာသူတို့ကိုသူတို့ပိုးတွတ်တဲ့အောင်လုပ်ဖို့လိုနေတယ်လို့ဒေးဗစ်အနေနဲ့ဆက်စစ်မိထားပါတယ်ခင်ဗျာ Well, I think what they've got to do is to stop thinking of themselves as some kind of standard legitimate government. You know? Okay. Dabi do da ni be. A lo NUG ga no kokoku de ge ku nyin jan ne a chain ma yue kaok khan a so ya a ni ne ko pha ku tat mat tha de kaisa ko pha ku လောက်ဆောင်နေတဲ့ကိစ္စကျွန်တော်ဆိုလိုချင်တာဒီ legitimacy တွေဘာတွေ mandate တွေကိုကျွန်တော်ပြောနေတာမဟုတ်ဘူးဒါပေမဲ့ဒီအချိန်ကတော်လိုင်းဖြစ်တဲ့အချိန်မှာတော်လိုင်းပုံစံလုံးဝမဲဆိုတဲ့ဟာသုံးနှစ်တာကာလအတွင်းမှာတိတ်မတွေ့ရမရှိတော့လောက်ရှားတယ်တကယ်လို့ပြန်ကျွန်တော်တို့တွေအကုန်လုံးဝိုင်းပြောတဲ့အချိန်ကလေးကသာ reform ကိုလုပ်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထက်ရှေ့ရောက်တယ်အဲ့တော့ဒေးဗစ်မက်သီဆန်လည်းတပ်ပါတီပဲဒေးဗစ်မက်သီဆန်လည်းဒလန်ပဲလို့စွပ်စွဲကြအောင်ပါလားဘယ်သူစွပ်စွဲမလဲဆိုတာစောင့်ကြည့်ရမှာပေါ့ဒါမှလို့ရှင်သူတို့အဖြူတွေကစံနှုန်းအဖြစ်သတင်းမွေးတော့ဒါမှမဟုတ်လို့ရှင်လည်းအချိန်ရောက်ပြီဆိုပြီးတော့ပဲဗဇက်ပိတ်သွားမလားဆိုတော့ကြည့်ရမှာထားပါတော့တို့အနေနဲ့မဖြစ်မနေစလုပ်တင်တာကတော့ NUG ဟာပုံမှန်တရားဝင်အစိုးရတရားပုံစံမျိုးတွေးထင်နေကြတာကိုရက်လိုက်ခုပါပဲ။ကိုဟာတော်လှန်ရေးလုပ်နေတာပါလားဆိုတဲ့အချက်ပေါ်မှာစစ်စစ်မှန်မှန်မျက်မှောက်ပြုနိုင်ကြဖို့အရေးကြီးပါတယ်။ပုံမှန်ဆိုရင်တော့ရှိတဲ့ရှိလိုက်တာမှန်တဲ့အစိုးရဝန်ကြီးဌာနမျိုးမျိုးထူထောင်ထားရှိနေတဲ့အချက်ကိုစပြီးပြင်ဆင်ပြောင်းလဲနိုင်ပါတယ်။ဝန်ကြီးဌာနရဲ့အရေးအတွက်ကိုရှော့ချတာမျိုးလုပ်မယ်ဆိုရင်ကိုဟာအတိအကျဘယ်လိုနေပေမျိုးတွေမှာပဲတကယ်တမ်းထိထိရောက်ရောက်နဲ့လှုပ်ရှားလေပတ်သက်ဝင်ဖို့ကြီးမှန်းထားလဲဆိုတာပုံပြီးပြည်ရင်ထင်ရှားလာပါလိမ့်မယ်။အရေးပေါ်မှာဖြစ်မနေလိုအပ်တဲ့နိုင်ငံရေးနဲ့စီးရေးကဏ္ဍပိုင်းတိစောက်မှုကိုပဲအာရုံစိုက်မယ်ဆိုရင်ကျွန်တော်ထင်ပါတယ်ဝန်ကြီးဌာန၅ခု၆ခုတဲ့ပိုစရာမလိုတော့ပါဘူးဆိုတော့ဒေါ်လာရေးဆိုရပါတကယ်တော့ဒီစီးရေးရပဲနိုင်ငံရေးကိုပါဆက်ပြီးတော့ support ဖြစ်ပါဆိုလိုချင်တာကနိုင်ငံတကာကထောက်ခံမှုလို့เนาะနိုင်ငံတကာကထောက်ခံမှုလို့နိုင်ငံတကာကအသိမှတ်ပြုမှုလို့နိုင်ငံတကာရဲ့အထောက်ပံ့လို့ဆိုတာကညီပြင် on the ground မှာရှိတဲ့စစ်ရေးကအဆုံးဖြတ်ပြီးတာအဲ့တော့အခုအစိုးရအဖွဲ့အများကြီးပဲဝန်ကြီးဌာနကဘောင်းစုံမှာဘောင်းစုံအတန်ဒီလည်းထွက်တာလည်းကြားပြီးအခုနောက်ဆုံးတော့တပ်ပါတီဝင်အသက်ဒေးဗစ်မက်ဒီဆန်မှာပြောလာပြီနော်ပြောလာပြီဒလိုင်ကြီးပါပြောလာနော်စေရောအာယုဆိုင်ရပါမြေပြင်ကအရေးကြီးဆုံးပဲအဲ့စစ်ရေးကစစ်ရေးအတွက်ကိုပတ်စံသုံးမှသာလျင်စစ်ကိုစစ်နဲ့တူအောင်တိုက်နိုင်မှာဒါမှသာလျင်နိုင်ငံရေးအရွေးကလည်းရွေ့ပါဆိုတော့ဝန်ကြီးဌာနတွေညားတဲ့အခါကျတော့ဗာလေအသုံးစိတ်ဘတ်ဂျက်တွေညားတာပေါ့အဲ့တော့ရတဲ့ပတ်စံကခမစစ်ကောင်စီလိုမျိုးအကုန်လုံးတိမ့်ကျုံပြီးတော့ယူထားလို့ရတာမဟုတ်ဘူးလေအဲ့တော့စာကလေးအမိနှုတ်ခေါင်းနှုတ်နဲ့ကျန်တဲ့ဟာကြမှာမြေပြင်ပေါ်ရောက်လို့ရှိရင်ဘယ်နဲ့လုံမလဲဘယ်နဲ့လုံကြမလဲဟမ်ဘယ်နဲ့လုံကြမလဲ
ဆိုတော့ပြီးခဲ့တဲ့ရက်ကကိုဒေဇာဆန်းသူ့ရဲ့စောင်းပါလူလူ post လူလူတခုလည်းကျွန်တော်တွေ့လိုက်ပါတယ်အဲ့ဒါမှ तू ပပလေးပုတ်သွားတာကဘာလဲဆိုတော့အောက်ချိန်မှာတော့စင်ခေါ်မှုပြဿနာတွေရှိနေတယ်ဆိုလိုချင်တာကခုနကပသုံးလုံးတို့เนาะ NUG ရဲ့ရန်နေရတို့ပေါ့ဗျာเนาะဆိုပြီးတော့ဒီလောက်တော့ပြောသွားတယ်အဲ့တော့အောက်ခြေကပဲဖြစ်တယ်ဆိုတော့အပေါ်ကမပါသလိုလိုတကယ်တော့ပုတ်ပွေလင်းလင်းပြောရမယ်ဆိုရင်မြေပြင်ပေါ်မှာရှိတဲ့သူတွေအကုန်လုံးကအစအကောင်အပေါ်ကမိုးကြွှေကူတွေနဲ့အပေါ်ကအစိုးရဟူအမည်တက်ထားသောပုဂ္ဂိုလ်တွေကနေပြီးတော့ဝင်လုလိုက်မှရှုပ်ကုန်တာစကိုင်းနေကိုကြည့်မလားအညာနေကိုကြည့်မလားခမညာလက်သုံးချောင်းထောင်ပြီးအကုန်လုံးပခုံးဖတ်ပြီးတော့သွေးတောက်ရဲပေါ်ကြီးဦးစားပတ်ကြီးဖြစ်တိုက်လာခဲ့တာစကိုင်းမအောင်မကွေးမအောင်မြန်မာပြည်အနက်မှာပြီးတော့မှအဲ့ပြဿနာတွေဖြစ်အောင်စပြီးတော့တတ်ရှုံသွေးခွဲပြီးတော့ပြဿနာမျိုးကိုမှုးတာကNG ကိုတိုင်းပဲအဲ့မှာမှာ MOD MOD အောက်ကအတွင်းဝင်တို့အပြင်ဝင်တို့အတွင်းမဝင်တဝင်တို့တို့တွေတို့တွေမွေးတယ်မီးဗျကိုဒေဇာဆန်းရဲ့တော်လိုက်ရေးစမှာအကုန်လုံးက NG ကိုဝိုင်းပြီးတော့ကြောကံပေးခဲ့ကြတာကြားကံပေးကြတာမျောလဲတာပေါ့နော်ညော်လဲ့တာပေါ့အကုန်လုံးကြားခံပေးခဲ့ကြတာဝိုင်းပြီးတော့ထောက်ခံပေးခဲ့ကြတာဒါပေမဲ့အဲ့ဒီရလာတဲ့အခွင့်အရေးလုတ်ပိုင်ခွင့်ဆိုတဲ့အခွင့်အရေးအဲ့ဒါကိုအကောင့်ထဲပေါ်တဲ့နေရာမယ်လွဲမလုတ်ဆောင်မှုတွေဖြစ်လာတယ်တပြင်းပြင်းနဲ့အဲ့ဒီကနေပြီးတော့အုပ်စုဖွဲ့ဂိုင်းဖွဲ့နဲ့အာဏာရှင်ဆန်မှုတွေဖြစ်လာတယ်ဖြစ်လာပြီးတော့ပြည်သူကပေးတဲ့ပတ်စံနဲ့ဒီလိုမှရှိတဲ့အဖွဲ့တွေကိုခွဲထုတ်ပစ်ပြီးတော့ခုနကပသုံးလုံးဖွဲ့စည်းမှုတွေကြောင့်ပြဿနာတွေကကြီးလာတာအဲ့မှာမှ NO MOD အောက်မှာမရှိရင်တမျိုးရှိရင်တမျိုးဆိုတဲ့ဟာဒီအပြင်เนาะကြိုင်ဟိုဘာသွားပြီးတော့လဝါချင်းရိုက်ထားပြီးတော့ MOD ရဲ့ endorsement ထောက်ခံမှုမပါရင်လက်နဲ့မပေးနဲ့ဆိုတဲ့ကိစ္စမျိုးတွေကြောင့်တော်လေးရဒီလိုပုတ်တိုက်မှုတွေဖြစ်လာတာဒါပြင်ခုနကပတ်သုံးလုံးနေဖွဲ့ပြီးတော့စစ်တိုင်မလားအောင်းမိတယ်အခွန်မဲကောက်ပြီးတော့အာဏာရင်မှုနေတာတွေကပုံများနေတဲ့ခါကျတော့ဒီပုတ်တိုက်မှုတွေကပိုဆိုးလာတာတော်လေးရတက်သွားပြီးတော့ပုတ်တိုက်မှုတွေဖြစ်လာတယ်ဆိုတာအဲ့ဒါကိုဒေဇာဆိုင်တာမန်ချင်းအစိုးရမဟုတ်ဘူးလေဒါတွေကျွန်တော်တို့ပြောခဲ့တာအကြောင်းထက်နေပြီအခုတော့သပ်ပါတီဝင်အသက်ပြောရမလားငကိုတွေကသပ်ပါတီဝင်လားတော့မသိဒေးဗစ်မက်တီဆန်ပြောပြီအခုနောက်ဆုံးเนาะနောက်ဆုံးပါသုံးလုံးကလိုကယ်အဖွဲ့ကိုတနက်ဆွဲပြီးတော့ပြောင်းလဲမှုသွားပြီးတော့ပြစ်ခတ်တက်ခိုက်တပ်ဖြတ်မှုအထိလုတ်တဲ့ဟာအဲ့တော့အစိုးရအဖွဲ့ဟုတ်ပါပြီတရားရေးဝန်ကြီးဌာနဝန်ကြီးဦးသိန်းကလည်းမေးပြရစီဘူးကျွန်တော်တို့လည်းတိုင်ထားခဲ့မှုပါလေเนาะကာယကရှင်တွေကိုယ်တိုင်လည်းတိုင်ထားခဲ့မှုပါလေเนาะဝက်လက်ဘူဂျာကြီးတို့ကိစ္စတွေဖြစ်တဲ့ကိစ္စတွေဘလို့အရေးယူပြီးပြီလဲအခုနောက်ဆုံးเนาะအခုနောက်ဆုံးဗီယန်နာတွေเนาะဘူနဂါဥဆောင်နဲ့ဗမာမျိုးသားတော်လေးတက်တော်ကိုရင်းမပင်ခိုင်ပသုံးလုံးတွေကသွားပြီးတော့တို့ရှိမှာပြစ်မိတ်တတ်မိတ်မှာပါတယ်လို့ပြောရအောင်ပြဿနာသွားရှာတဲ့ကိစ္စပြောင်းလဲတဲ့ကိစ္စဘလို့အရေးကြီးပါလဲဒါမလို့ရှင်အမှုဖွင့်တဲ့လူမရှိလို့လားတိုင်တဲ့လူမရှိလို့လား
ဒါဘလို့ရှိရင်အဲ့တရားရေးဌာနကယုံကြည်လို့မရလို့ဘယ်သူမှမတိုင်ဘူးလားဒါမို့ကိုယ့်ဘာကိုအရေးကြီးမှလားပြောကြည့်ပါအောင်ဗျနော်မေးပြစေဌာနတွေကတော့အများကြီးပဲဝန်ကြီးဌာနပေါင်းများစွာပဲကျွန်တော်လည်းမမှတ်မိတော့ဟုတ်တယ်ဟုတ်အဲ့တော့တရားစီရင်နဲ့တရားမြတ်တမှုဖော်ဆောင်ရေးကိုဘာရီများဘလူများကျွန်တော်ကထုတ်ပြတယ်ကိစ္စနှစ်ခုလောက်ကိုဘာရီလုတ်ပြီးလဲဗျတစ်ချက်လောက်ဒီပြည်သူကိုလည်းနည်းနည်းလေးဝင်မြပေးပါအောင်နော်အဲ့တော့တချို့ကလည်းပြောဝေဖန်ထောက်ပြတဲ့သူတွေကိုသူတို့ကဘလုံးပွဲနဲ့နိုင်ရှင်ပြီးတော့ပြောသွားတာတွေ့လိုက်တယ်ဘလုံးအသင်းမှာအောက်ခြေရှိတဲ့အသင်းကိုကန်နေရတာဝေဖန်ထောက်ပြတဲ့သူတွေကတစ်ချိန်လုံးအပြတ်ပဲပြောမဲ့သူတွေဆိုတဲ့ပုံစံနဲ့ဒစိတ်ကတ်သွားတာကိုလည်းတွေ့လိုက်မိတယ်။တပတ်သိန်းကိုနိုင်ဖို့ဆိုတာကကိုယ့်အသိန်းထဲမှာပါနေတဲ့လူတွေကငါဆွေမျိုးတွေငါရခမတွေငါသမတ်တွေငါချွေးမတွေကန်နေလို့ဆိုပြီးတော့ဗဇက်ပိတ်ပြီးတော့နေလို့မရဘူး။အဲ့ဒီကန်နေတဲ့တပတ်သိန်းကိုကန်နေတဲ့ကိုဘောလုံးအသင်းကပါချီပါချက်တွေနဲ့ကန်နေလို့မရဘူးဗျငါဆွေမျိုးတစုကဝင်ကန်နေလို့အခုမှ၃နှစ်သားပဲရှိသေးတယ်ချက်ထားတဲ့ဘောလုံးအသင်းလေးမလို့မပြောကြနဲ့ဒါဘောလို့ရှင်လဲအဲ့ဒီငါဆွေမျိုးတွေဒီလောက်ကြိုးစားပြီးတော့ကန်နေတာမင်းတို့ဟာအပြစ်ပဲထိုင်ပြောတာပဲလို့ပြောသလိုဖြစ်နေတယ်တပတ်အသင်းမှာရော်နယ်ဒိုနဲ့တူတဲ့ဂျက်ဖိုက်တာတွေရှိတယ်တပတ်အသင်းမှာမက်ဆီနဲ့တူတဲ့အမြောက်ကြီးတွေရှိတယ်တပတ်အသင်းကရန်ပုံငွေတောက်နေတပတ်အသင်းကလေ့ကျင့်ထားတာနှစ်ပေါင်းက50ကျော်ပြီအဲ့တော့ကို့အသင်းမှာကို့ဆွေမျိုးတွေနဲ့ကြီးပဲအသင်းအုပ်ချုပ်သူနီးပြားကငါမလို့ထဲ့ပြီးတော့ကန်ခိုင်းမယ်လို့လုပ်လို့မရဘူးခင်ဗျဘေးကပွဲကြည့်ပြိသက်တွေကပွဲကြည့်ုံတယ်မဟုတ်ဘူးခင်ဗျတို့ဘာအကုန်လုံးဝိုင်းပြီးတော့တဒတ်တအားလုံနေကြတဲ့အရေးတော်ပုံတက်သားတွေကြီးပဲခင်ဗျအဲ့တော့တို့ကကြည့်လိုက်တဲ့အခါမှာအသင်းအုပ်ချုပ်သူရဲ့ရောက်ဖကလည်းသုံးစားမရအသင်းနီးပြားကလည်းပါချီပါချက်ရှင်းလာတဲ့အချိန်မှာကိုကဂိုးတွေအသွင်းခံရမယ်ဆိုဘယ်နဲ့လုပ်မလဲကိုရှုံးသွားမှာပေါ့ကျွန်တော်တို့ကအဲ့ဒီဆွေမျိုးတစုကိုမျက်နှာထောက်ပြီးအားနာပြီးတော့လှုပ်ပေးလိုက်ကိုတွေအရှုံးကြီးရှုံးမှာကဘောလုံးပွဲမဟုတ်ဘူးခင်ဗျတပတ်စာစစ်ကြုံခံရမှာဖက်ဒရယ်ပြည်ထောင်စုနဲ့ဝေးရမှာအဲ့တော့ဝေဖန်ထောက်ပြမှုတွေကိုတံပိုးထားတတ်ဖို့လေလူတွေဗျအဲ့ဒီဝေဖန်ထောက်ပြမှုမရှိအာနာရှင်ပဲဗျ။နော်။ဒါလေးလည်းကျွန်တော်ပြောချင်တယ်။ဘုရားရဲ့လူခွင့်ရေးဝန်ကြီးဌာနဆိုတဲ့ပုံစံမျိုးဆက်ခံလိုက်လုပ်တာပဲဆိုင်ရင်တရားလွတ်လပ်တဲ့လူခွင့်ရေးကော်မရှင်တရားပေါ်ပေါက်လာတာမျိုးကိုအားပေးတယ်ပါလေ။ကုသရန်ဝင်ဖောက်ကားရေးနဲ့စီးပွားရေးဆိုင်ရာကဏ္ဍတွေမှာလည်းအခုချိန်မှာအာရုံများနေကြလိုအပ်လာမယ်လို့ထင်ပါဘူး။ဒီတော့အခုရုံးကန်လှူရှားမှုကြီးမှာနိုင်ငံရေးနဲ့စစ်ရေးဆိုတဲ့အဓိကမျက်နှာစာနှစ်ခုပဲရှိပါတယ်။အဲ့ဒီအပေါ်မှာပဲအပြည့်အဝအယုံစိုက်တင်ပါတယ်။အဲ့ဒီမျက်နှာစာနှစ်ခုမှာရင်တာဝန်ဝတရားတွေကကြီးမားလာပါတယ်။လက်တလို့အတွက်တင်မကတိုက်ပြရဲ့အနာဂတ်ရှိရေးအတွက်ပါမြုံမြင်ပြီးအရာရာအပေါ်မှာတွက်ဆပြီးရမှန်းချက်တွေနီးနာရီချမှတ်ဖို့လိုပါတယ်။တော်လှန်ရေးကြီးနိုင်တဲ့အခါဆိုပြီးမျှော်ရည်ကြည့်မယ်ဆိုရင်အင်တန်ကျေပြန့်လာပါတယ်။တော်လှန်ရေးကြီးနိုင်တယ်ဆိုတာ NUG ကတက်နိုင်တယ်ဆိုတဲ့အထိပ်ပဲမဟုတ်ဘူးဆိုတာကတော့အထူးပြောစရာလိုမယ်မထင်ပါဘူး။တော်လှန်ရေးကြီးနိုင်လေဆိုတာကကရင်မျိုးသားစီယုံ KNU လဲနိုင် Arkin Army အဖွဲ့လဲနိုင်
ဆောင်းသဖြင့်တိုင်းနာအင်အားစုရဲ့အောင်ပွဲလေးပဲဖြစ်ပါတယ်။အဲဒီခါဒီနိုင်ငံကြီးဟာဘယ်လိုပုံစံမျိုးဖြစ်မှာလဲ။ငါတို့အားလုံးဘယ်လိုပုံစံနဲ့အတူရှင်တွဲနေထိုင်ကြမှာလဲ။အဲဒီအတွက်နိုင်ငံရေးဆိုင်ရာတည်ဆောက်မှုတွေရှိထားပြီလား။ဒါမျိုးအရာတွေကပဲနိုင်ငံရဲ့ရှေ့အနာဂတ်အတွက်အခရာအချက်တွေဖြစ်ပါတယ်။အဲဒီကိစ္စရဲ့အတွက်ဆို NUG အနေနဲ့အခုထက်ပိုပြီးခိုင်မာတဲ့ရဲဝင်ပြတ်သားတဲ့လှုပ်ဆောင်ကြိုးပမ်းမှုတွေစမ်းသစ်တဲ့နည်းနာဟန်ပန်တွေရှိလာဖို့လိုပါတယ်။အခုချိန်ကြီးတော့ NUG ဟာရှေးရုံးဟန်ပန်တွေပိုပြီးဖုံးလွှမ်းနေစေလို့ကျွန်တော်မြင်ပါတယ်။ Can we see this spike? Okay. David Matheson Tabati. ပရမအုံဆုံးအမြင်ကျဲချဖို့လိုတယ်။သဘောထားကြည့်ဖို့လိုတယ်။ပူပေါင်းဆောင်ရွက်နိုင်ဖို့လိုတယ်။အရေးတူဖို့လည်းလိုတယ်။ကိုယ်နဲ့သဘောထားမတူတာနဲ့အကုန်လုံးကလေကြီးပေါ်လေငယ်ဆင့်ကျင်တဲ့သူတွေဆိုပြီးတော့တိမ့်ကြုံပြီးတော့ပြောလို့မရဘူးဗျ။ကျွန်တော်တို့ပုံမြင်လေးတစ်ပုတ်ကြားဘူးတယ်ဆိုလိုချင်တာကဘယ်အရာမှမစိုးအရောက်ချင်းစီတိုင်းကအရေးကြီးတယ်ဆိုတဲ့ဟာပြီးသူတွေလည်းကြားဘူးလားမသိဘူးတခါတော့စိတ်အမြဲတမ်းနိုင်တဲ့ဘယင်ကြီးတစ်ပါးကသူကဘယ်နေရာမှာဘယ်နေရာမှာသူကနာမည်ကြီးလဲဆိုတော့ရထလုံးနဲ့မြင်းကရထားနဲ့မြင်းကရထားနဲ့စီဂျင်ထိုးပြီးတော့စစ်တိုက်တဲ့နေရာမှာသူကနာမည်ကြီးတယ်သူမှမြင်းထိတ်ရှိတယ်เนาะနောက်ကမြင်းရထားဆိုတော့လှဲပေါ့ဗျာလှဲဝင်ရိုးနဲ့တက်ထားတာဘင်းစီးတော့လဲမြင်းရထားဖြတ်သွားတာပေါ့เนาะတိုက်ပွဲတွေနိုင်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 တဲ့အခါကျတော့မန်းကလည်းတက်တာကိုယ်ကလည်း over confident နေဖြစ်ဖြစ်လာတဲ့ခါကျတော့နောက်တိုက်ပွဲတစ်ပွဲတိုက်ဖို့သူလုပ်တယ်လုပ်တဲ့အချိန်မှာဒီယထာထိန်ကဒီလဲမှာမူလီတစ်ချောင်းချောင်းနေတယ်ဆိုတာတန်တော်ဦးတင်တယ်ဒါမဲ့အဲ့ agree ဘီကဘယ်မှစိုက်ခဲ့ဒီမူလီလေးတစ်ချောင်းကဒီရထလုံးမှာရှိတဲ့မူလီလေးတစ်ချောင်းကအရေးမပါဘူးဆိုပြီးတော့ short တွက်ခဲ့တာနောက်ဆုံးစစ်တကယ်တိုက်ကြတဲ့ခါကျတော့အဲ့မြင်းရထားကမောင်းရင်းနဲ့အဲ့မူလီကျွတ်လဲပိတ်နေပြုတ်အဲ့ဒီအေဂရက်စစ်ရှုံးရတုလက်ကျအဲ့ချိန်ကျမှနောင်တရတယ်ငါပြုတ်ပြင်ခဲ့တဲ့နာကိုသိငယ်တယ်ထင်ပြီးတော့မပြုတ်ပြင်လို့ယထာတိန်ကတန်တော်ဦးတင်တာကိုငါဂယုမဆိုင်ခဲ့လို့ဆိုတဲ့နောင်တကနောက်ကျသွားပြီဆိုတော့ဒီနေ့ချိန်မှာဒီနေ့ချိန်မှာကျတော့ကျွန်တော်တို့ဒီအရေးတော်ပုံတိုက်ပွဲကြီးဆိုတာကခုနကဘယင်ဧကရစ်တယောက်တည်းတိုက်ပွဲမဟုတ်ဘူးအားလုံးနဲ့ဆိုင်တဲ့အရေးတော်ပုံကြီးဖြစ်နေတဲ့အခါကျတော့အားလုံးကပြောကြမှာပဲပါဝင်ကြမှာပဲထောက်ပို့ကြမှာပဲထောက်ခံကြမှာပဲဝေဖန်ကြမှာပဲဒါသည်အပြုတ်သဘောလို့ရှုမြင်ပြီးတော့ဒီအရေးပေါ်မှာဘာကြောင့်ပြောသလဲဆိုတဲ့ရင်းမြစ်အဲ့ဒါကိုစဉ်းစားပါအဲ့တော့ခေါင်းဆောင်လုပ်မဲ့သူတွေကခေါင်းဆောင်တာဝန်ကိုယူထားတဲ့သူတွေကတရင်တက်ဖွဲ့အသီးသီးကိုခေါင်းဆောင်မှုနေရာကိုယူထားတဲ့သူတွေအကုန်လုံးကျွန်တော်ဒီနေ့တစ်ချက်တော့အကြံပေးခြင်းလေ over confident လို့ခေါ်တဲ့ငါသာတိငါသာတတ်ငါဆရာကြီးဆိုတဲ့ဟာကိုဘယ်တော့မှဖြစ်လို့မရအောင်မတူညီတဲ့အမြင်တွေထောက်ပြမှုတွေကိုနားမထောင်တော့တဲ့ဒီနေ့အဲ့ဒါအနာရှင်ဖြစ်တာပဲမတူကွဲပြားမှုတွေရှိလာပြီအမြင်တွေမတူတွေရှိလာပြီဆိုဘာကြောင့်ပြောသလဲဘာလို့ပြောသလဲဒ
ါဆိုရင်ငါတို့တကယ်ဖြစ်နေသလားငါတို့ဘလို့ကောက်အောင်ပြုတ်ပြင်မလဲဆိုပြီးတော့စင်စာဆုံးဖြတ်ပြီးတော့ကောက်အောင်ပြုတ်ပြင်မယ်ဆိုရင်ပို့တူးတက်တယ်ပူပေါင်းဆောင်ရွက်မှု network ကွန်ရက်ကြီးကပို့ကျဲတယ်ကျွန်တော်တို့အခုအထူးသဖြင့်အနောက်တိုင်းကဒီမိုကရေစီတိုင်းပြည်အစိုးရရန်လျားတွေမှာ feedback လို့ခေါ်တဲ့အကြံပြုစာ survey လို့ခေါ်တဲ့စစ်တမ်းတွေကောက်တယ်ဗျအဲ့မှာရလာတဲ့ feedback တွေ survey တွေပေါ်မှာမူတည်ပြီးတော့သူတို့ရဲ့ policy တွေကို adjustment လုပ်တယ်ဗျပြောင်းနေဗျပြင်နေဗျနော် community တွေဆိုလို့ရှိရင်ဘလောက်ထိအောင်လုပ်ရလဲဆိုတော့အဲ့လိုမျိုးပြည်သူတွေအမြင်ကိုရဖို့လို့အတွက်မလုံးတော့ပေးရတယ်နင်တို့ဒါလေးဖြည့်ပေးရင်ဒီစာပေးလေးဖြည့်ပေးရင်ဒီ feedback လေးပေးပေးရင်ဒီလက်ဆောင်လေးရပါမယ်ဆိုပြီးတော့ပြောရတယ်ဗျဘာကြောင့်လဲဆိုတော့အဲ့ဒီပြောလာတဲ့ဟာဒီကသူတို့ကောင်းအောင်ပြုပြင်ဖို့လို့ဖြစ်တယ်ကောင်းဖို့အတွက်ဖြစ်တယ်ဒီတက်ပို့ပြီးကောင်းအောင်လုပ်နိုင်ဖို့ဖြစ်တယ်ဆိုတဲ့ယုံကြည်ယူဆပတ်ဖို့အခြေတည်လို့ဗျအဲ့တော့ကျွန်တော်တင်ပြချင်တာကဒီအရေးတော်ပုံကြီးကိုနိုင်အောင်တိုက်မယ်အောင်ဖို့လိုတယ်လို့မှတ်ယူထားတဲ့သူ့အယောက်ချင်းစီတိုင်းကအဲ့ဒီမတူညီတဲ့အမြင်ပြောဆိုမှုတွေပေါ်မှာဘာကြောင့်ပြောသလဲဒါလို့ဆိုငါတို့ကဘာတွေလိုအပ်နေတာလဲဆိုတာကိုရှုမြင်သုံးသပ်ပြုတ်ပြင်ပြောင်းလဲတိုးတက်ကောင်းမွန်အောင်လုပ်နိုင်မှရမှာဗျအဲ့တော့သိစေချင်တာကဝေဘန်လင်ဆိုတာဒီရန်လိုတာမဟုတ်ဘူးဗျမတူဘူးဗျဒါကူတော့နားလည်ဘူးလို့လေဒီဝန်ကြီးဌာနဖောက်ပွားမှုတွေခုနကဒေးဗစ်မက်ဒီဆင်မှန်ကန်စွာထောက်ပြသွားတဲ့ဝန်ကြီးဌာနတွေမြင်တာပေါ့အဲ့ဒါကတော့ရှင်းရှင်းလေးပဲအဲ့ဒီဘောလုံးအသင်းကြီးကကိုယ့်ရက်ွက်ထဲကဘောဓာတိစုပေါင်းပြီးတော့ဖွဲ့ထားတဲ့ဘောလုံးသင်းကြီးတွေအဲ့တော့ဒီတရားကိုဝန်ကြီးပေးထားရင်နောက်ပြကိုမပေးရင်အချင်းချင်းကမျက်နှာနာစရာရှိတယ်။ဒါပဲလေဗျာ။လူသားများပြီးငားမရ။